စိတ်ကူးကြည့်လိုက်ပါအောင်ဟိုလေကိုယ့်ရဲ့အသက်စာစုဆောင်းထားတဲ့ငွေတွေကိုအင်မတန်ဒုက္ခရောက်နေတဲ့မိတ်ဆွေတယောက်ကိုကယ်တင်ဖို့ဆိုပြီးခြေပေးလိုက်တယ် ကူညီခြင်းနဲ့စိန်နဲ့ပေါ့ ဟုတ်တယ်ပထမပိုင်းမှာတော့ကိုယ့်ကိုကယ်တင်ရှင်ကြီးတယောက်လိုခံစားရနိုင်တာပေါ့လေဒါပေမဲ့တစ်နှစ်လဲကြာရောအခြေအနေတွေကလုံးဝပြောင်းပြန်ဖြစ်သွားတယ် ဘယ်လိုမျိုးပြောင်းသွားတယ်လဲ အဲ့ဒီမိတ်ဆွေကလေကိုယ့်ကိုသွေးစုပ်ကောင်တစ်ကောင်လိုဆက်ဆံလာတယ်ရန်သူလိုသဘောထားလာတယ်ကိုယ့်ပိုက်ဆံလေးကိုပြန်ရောက်ဖို့အတွက်သူ့ကိုဖုံးဆက်ပြီးအကြိမ်ကြိမ်တောင်းပန်နေရတယ် အဲ့ဒါမျိုးကတော်တော်လေးအဖြစ်များတယ်နော် မှန်တာပေါ့နောက်ဆုံးဥပဒေကြောင်းရဖြေရှင်းမယ်ဆိုတော့လေဥပဒေရအမားလောက်ထားသူကကိုယ်တိုင်ဖြစ်နေပြန်တော့တယ် ဟုတ်တယ်အဲ့ဒါကတကယ်ပြဿနာပဲ ဆိုတော့ကူညီလိုက်မိတာလေးတစ်ခုကနေဘယ်လိုလုပ်ပြီးဒီလောက်အထိအစိတ်တင်တဲ့အခြေအနေစီရောက်သွားရတာလဲဒီနေ့ရဲ့အသေးစိတ်လေ့လာသုံးသပ်မှုစီစဉ်ကနေကြိုးဆိုပါရစေ မင်္ဂလာပါခင်ဗျာ ဒီနေ့ကျမတို့လေ့လာသွားမယ့်အကြောင်းအရာကလေငွေချေးခြင်းဆိုင်ရာသတိပေးချက်များဆိုတဲ့မက်ဆူတွေနဲ့အရင်းမြစ်စာသားတွေအကြောင်းပဲဖြစ်ပါတယ် ဟုတ်ကဲ့ဒီအကြောင်းအရာကတော်တော်လေးကိုလက်တွေ့ကြပြီးစိတ်ဝင်စားဖို့ကောင်းပါတယ် ဟုတ်ပါတယ်ဒီနေ့ကျမတို့ရဲ့အဓိကရည်ရွယ်ချက်ကတော့ရိုးရှင်းတဲ့ကုညီမှုတစ်ခုလို့ထင်ရတဲ့ငွေချေးခြင်းကဘာကြောင့်ဥပဒေရေးရာနဲ့ငွေကြေးဆိုင်ရာနောက်ပြီးစိတ်ပိုင်းဆိုင်ရာထောင်ချောက်ကြီးတစ်ခုဖြစ်နေရတယ်လဲဆိုတဲ့အကြောင်းရင်းရန်တရားတွေကိုအသေးစိတ်တူးဆော်သွားဖို့ပါပဲ တူးဆိုလက်လာဖို့တကယ်ကိုလိုရတဲ့အကြောင်းအရာပါပဲ အရင်မြစ်စားသားတွေထဲမှာလေလုံးဝကိုပြတ်သားလွန်းတဲ့အချက်တစ်ချက်ပါလာတယ်အဲ့ဒါကဘဒူးကိုမှငွေမချေးပါနဲ့တရားဝင်လိုင်းစင်မရှိရင်ပို့လို့တောင်မချေးပါနဲ့တဲ့ အဲ့ဒီဒရီပေးချက်ကနားထောင်ရတာနည်းနည်းတော့ရက်ဆက်တယ်လို့ထင်ရတာပေါ့နော် ဟုတ်တယ်တော်တော်လေးပြတ်သားတယ် ဒါပေမဲ့လက်တွေ့မြေပြင်အခြေအနေကိုအတိအကျအဆုံးထင်ဟနေတဲ့စကားရပါပဲတာမန်အပြင်လူတွေကငွေချေးတယ်ဆိုတာကိုလေကိုအိတ်ကက်ထဲကနေတခြားတစ်ယောက်ရဲ့အိတ်ကက်ထဲကိုငွေချေးလွှဲပြောင်းပေးလိုက်တဲ့ရိုးရှင်းတဲ့လုပ်ငန်းစဉ်တစ်ခုလို့မြင်တာကြတာ ကျမတို့လည်းအဲ့ဒီလိုပဲထင်ထားတာလေပိတ်စာရင်ပေးလိုက်တဲ့သူတို့သုံးတယ်ပြင်ပြန်ပေးတယ်ပေါ့ အဲ့ဒါကအပေါ်ယံပါတကယ်တမ်းအဲ့ဒီလိုရနောက်ွယ်မှာပုံကွယ်နေတာကစိတ်ပညာပိုင်းဆိုင်ရာကြီးမားတဲ့အပြောင်းလဲတွေနဲ့ဥပဒေကြီးအားနဲ့အချက်တွေပါ စိတ်ပညာပိုင်းဆိုင်ရာအပြောင်းလဲဆိုတာက ဟုတ်လေကျွန်တော်တို့ကငွေကိုလက်ခဏထုတ်ပေးလိုက်တဲ့အချိန်မှာတင်ကိုယ့်ရဲ့လုံခြုံမှုကိုယ့်ရဲ့အာဏာနဲ့ကိုယ့်ရဲ့စိတ်ချမ်းသာခွင့်ကိုပါတပါးတည်းလွဲပြောင်းပေးလိုက်တယ်လို့ဖြစ်သွားတာကိုသတိမထားမိတတ်ကြဘူးလေ နားလဲပြီတကယ်တော့ line စင်းမရှိပဲအသွေးကြုံမရှိပဲငွေချေးတယ်ဆိုတာကိုကျမကတော့ဘယ်လိုမြင်လဲဆိုရင်လေဟို break မပါတဲ့ကားတစ်စီကိုတောင်ဆင်းလာမှမောင်းနေရတယ်လို့ပဲလို့တင်စားခြင်းလေ ဟုတ်တယ်တော်တော်လေးထိမိတယ်ဥမာပဲနော် break မပါဘူးဆိုတော့ ဟုတ်တယ်လေအစားပိုင်းကားစားထောက်ထချင်းမှာတော့အချိန်လေးနဲ့ချော်မွေးနေတယ်လို့ခံစားရနိုင်တာမို့ကိုကလည်းသူတစ်ပါးကိုကူညီလိုက်ရလို့ဒါမှမဟုတ်အတိုးလေးရမယ်ဆိုတဲ့မော်လင်းချင်လေးနဲ့သဘောကျနေနိုင်တယ် ဟုတ်တယ် ဒါပေမဲ့ break မပါဘူးဆိုတာတေးကြနေတဲ့အတွက်ရှေ့မှာတစ်ခုခုနဲ့ဝင်တိုက်ဖို့ဆိုတာအချင်းဆောင်ရုံပဲရှိတော့တဲ့သဘောမျိုးဖြစ်နေတာပေါ့ လုံးဝကိုမှန်းပါတယ်အချိန်တိုင်းရင်ပောက်ကွဲမယ်ဘုံတစ်လုံးကိုပိုက်ထားတယ်လို့ပဲ ဒါပေမဲ့လေခဏလေးဒီနေရာမှာကျမစဉ်းစားမိတာလေးတစ်ခုထောက်ပြခြင်းနဲ့ငွေလာချေးသူတော်တော်များများကလေတစ်လလောက်ပဲသုံးမှာပါအလုံးလဲစင်ပြေတာနဲ့ဒါမှမဟုတ် PC လေးရောင်းထွက်တာနဲ့ချက်ချင်းပြန်ဆက်မှာပါလို့ပြောတတ်ကြတယ်လေ အဲ့ဒီစကားကငွေချေးတဲ့သူတိုင်းကြားဖို့မယ့်စကားပဲ ဟုတ်တယ်လေတကယ်လို့ငွေယူတဲ့သူကအဲ့ဒီတစ်လားလဲကတိတိုင်းသာဆိုရင်အဲ့လောက်ကြီးပြဿနာတက်စာအကြောင်းမရှိဘူးမဟုတ်လားကာလတူလေးပဲလေ အဲ့ဒီတလတဲပါဆိုတဲ့စကားကတကယ့်ကိုအယုံတန်းတတ်တဲ့ထောင်ချောက်ပါပဲစီဝါရေးရန်တရားရစဉ်းစားကြည့်အောင် စဉ်းစားကြည့်မယ် တလတဲနဲ့ငွေပြန်ဆက်နိုင်လောက်တဲ့အနေထားဒါမှမဟုတ်ဝင်းငွေလမ်းကြောင်းတေချာရှိနေတဲ့သူဟာအစကတည်းကတာမန်တက်များတဲ့အတိုးနှုံးတွေပေးပြီးအပြင်မှာလာချိကြအကြောင်းမရှိဘူးလေ ဟဲဟုတ်တာပဲ သူတို့တကယ်အဆင်ပြေနေဘန်နေဒါမှမဟုတ်တရားဝင်ငွေကြီးရဲ့အဖွဲ့အစည်းတွေစီမှာပဲတွားမှာပေါ့ ဆိုလိုတာကအပြင်မှာလာချေးတယ်ဆိုကြတဲ့ကဘန်မှာချေးလို့မရတဲ့အခြေအနေဖြစ်နေလို့ပေါ့ အတိအကျပဲခင်ဗျာငွေလာချေးသူအများစုဟာလက်ရှိမှာငွေကြေးအခက်ခဲအကျက်အတဲအကြီးကျယ်ဖြစ်နေလို့သာလာချေးကြတာဖြစ်ပါတယ်ဆိုလိုတာကသူတို့ရဲ့ဗန်နာရဲ့အခြေအနေဟာနာဒါရှည်ယောဂလိုဖြစ်နေပြီ နာရာရှီယောဂါဆိုတော့လွယ်လွယ်နဲ့မပြောင်းနိုင်ဘူးပေါ့ အဲ့ဒီတော့ငွေယူတော်ပြီးနောက်တစ်လနေရင်အဲ့ဒီနာဒါရှည်အကျက်အတဲကြီးကမောဗင်နာနဲ့ဖန်တီးလိုက်တယ်လို့ချက်ချင်းပြီးဆုံးမှမှာလေလား မဖြစ်နိုင်ဘူးလေ မဖြစ်နိုင်ပါဘူးဆက်လက်ပြီးခက်ခဲနေဖို့ပဲများပါတယ်အဲ့ဒီတော့ကိုကတလတဲ့ပါဆိုတဲ့စကားကိုယုံပြီးချစ်လိုက်ပေမဲ့လက်တွေ့မှာကိုငွေကသူတို့ရဲ့နစ်နေတဲ့ရွှန့်ဖွက်ထစ်ကိုအပိပိုင်ပါသွားတာပါ ဆိုလိုတာကသူတို့ကတမင်တက်တက်လင်ချင်လို့လင်တာမဟုတ်ပဲသူတို့ရဲ့စီးပွားရေးအခြေအနေကိုပြန်ဆက်နိုင်တဲ့အနေအထားမရှိဘူးဆိုတဲ့သဘောပေါ့ ဟုတ်ပါတယ်အဲ့ဒါကိုလက်ခံဖို့လိုတယ် ဒါပေမဲ့ကိုကငွေရှင်ပဲလေကိုကငွေထုတ်ပေးနိုင်တဲ့အင်အားရှိရင်ဥပဒေကကိုဘက်မှာရှိတယ်မယ်မဟုတ်ဘူးလားငွေမဆက်ရင်တရားစွဲမယ်ဆိုပြီးချိန်ချောက်လို့မရဘူးလားရှင် ဟုတ်လေအဲ့ဒီနေရာမှာပဲတာမန်လူတွေအကြီးကျယ်မားကြတာပါ ဟ
ဟဲ့ဘာလို့လဲတရားဆက်လို့မရဘူးလား ငွေရှင်ကငွေပိုးငွေလန်ရှိလို့တာချဲလိုက်ပေမဲ့ဒီလိုငွေချေအယောင်းဝင်နဲ့ပတ်သက်တဲ့တရားဝင် license မရှိဘူးဥပဒေဘဝတုဒနေပါနေမယ်ဆိုရင်တရားရုံးရောက်တဲ့အခါအခြေအနေကတမျိုးဖြစ်သွားပါတယ်ငွေချေလုပ်ငန်း license မရှိပဲအတိုးနဲ့ငွေချေတဲ့ဆိုတဲ့လုပ်ရကိုယ်တိုင်ကတချို့တော့ဥပဒေပြဋ္ဌာန်းချက်တွေကတရားမဝင်ပါဘူး ဝေါတရားမဝင်ဘူးပေါ့ ဟုတ်တယ်ပြဿနာဖြစ်လာပြီးငွေပြမဆက်တော့ဘူးဆိုတဲ့ချိန်ကျရင်အဲ့ဒီဥပဒေအကြောင်းအရအားနည်းချက်ကိုတစ်ဖက်လူကဒါမှမဟုတ်တစ်ဖက်ရှင်းနေကတေချာပေါက်အတုံးချပါလိမ့်မယ် အာဆိုလိုတာကကိုကငွေချေးထားတာကိုသူတို့ကပြန်ပြီးအပြစ်ရှာမှာပေါ့ မှန်ပါတယ်ဒီလူကတရားမဝင်ငွေချေစားနေသူပါဆိုပြီးဆွဆွဲခံရရင်ကိုငွေလဲဆုံးကိုယ်တိုင်ရဲ့တရားခံပြန်ဖြစ်သွားနိုင်တဲ့အန္တရာယ်ရှိပါတယ် တကယ်ကြီးလားဒါဆိုရင်ကိုကငွေလဲထုတ်ပေးရသေးတယ်ဥပဒေအရအကာအကွယ်လည်းမရဘူးပေါ့ အဲ့ဒါကြောင့်မလို့ license မရှိရင်မချေပါနဲ့လို့အရင်းမြစ်စာသားတွေကတတိပေးထားတာပါ โอเคဒါဆိုဒီအချက်ကိုတေချာလေးထပ်ပြီးခွဲချမ်းကြည့်အောင်ကောင်းပါပြီတလားတန်နဲ့အရေးမဆက်နိုင်မှုထားတော့ဒါပေမဲ့တချို့ဟာနှစ်သက်တုံးလောက်အတိုးကိုတော့ရက်မပြတ်မှန်မှန်ပေးတာမျိုးတွေလည်းရှိတယ်မို့လား ရှိတော့ရှိတတ်ပါတယ် ဥပမာငါးချက်တိုးဆိုပါဆိုအဲ့လေလောက်အတိုးနှုံးနဲ့သာမှန်မှန်ပေးနေရင်ငွေရှင်အတွက်အဆင်မပြေဘူးလားငွေကအလောက်လုံနေတယ်လို့ယူဆရရတယ်လေပိတ်ဆံဝအလကားထားမဲ့အစားအတိုးလေးရနေတာမြက်ပေမဟုတ်ဘူးလား ဒီနေရာမှာကျွန်တော်တို့တင်ချာနေကြဒေချာတွက်ချိဖို့လိုလာပါပြီအဖြစ်မိုင်းကြည့်ရင်တော့အတိုးရနေတာအစင်းတည်းတယ်လို့ထင်ရတာပေါ့လေ ဟုတ်တယ်လေအတိုးမှန်ရင်โอเคတာပဲလို့ထင်ကြတာပဲ ဒါပေမဲ့စောစောကအရင်မြစ်စာသားတွေထဲမှာတည်တည်ချာချာထောက်ပြထားတဲ့တင်ချာဆိုင်ရာအမှန်တရားတစ်ခုရှိပါတယ်တာမန်အားဖြင့်အဖြစ်မှာငါးချက်တိုးဆိုလိုတာကတလားကို900ခိုင်နှုန်းနဲ့ချေးကြတယ်ဆိုပါစို့ ဟုတ်တယ် ငွေရှင်အနေနဲ့ကိုချေးလိုက်တဲ့အရင်ငွေပမာဏအကိုင်းအတိုးကနေပြန်ရဖို့ဆိုရင်လပေါင်း20အထိအချိန်ယူတာပါတယ် နေပေါင်းလောက်ပေါင်း20တောင်လား ဟုတ်တယ်လေနည်းနဲ့တွေ့ကြည့်မယ်ဆိုရင်စနေနဲ့စစ်လာတီးတီးကြပါတယ်အဲ့ဒီလပေါင်း20ပြေတော်မှသာလျှင်အရင်ကြေပြီးငွေရှင်အတွက်အကျိုးအမြတ်ဆိုတာစတင်ဖြစ်ထွန်းမှာပါ ဟဲကျမတို့က9ချက်တိုးဆိုတော့အမျက်ကြီးစားတယ်လို့ထင်နေတာတကယ်တမ်းအရင်ကြေဖို့တောင်စနစ်နဲ့8လအချိန်ပေးရမယ်ပေါ့ မှန်ပါလေအဲ့ဒီစနေနဲ့စစ်လာဆိုတဲ့အချိန်ကာလကိုတိတ်ချမြင်အောင်ကြည့်ပါ အချိန်ကတော်တော်ရှည်တာပဲ လူတယောက်ရဲ့ဘဝမှာအဲ့လိုအချိန်ကာလအတွင်းဘာတွေမှဖြစ်သွားနိုင်တယ်လဲသူတို့ရဲ့စီးပွားရေးကျဆင်းသွားနိုင်တယ်အိမ်မှာကျန်းမာရေးအရေးပေါ်ကိစ္စပေါ်လာနိုင်တယ်အလုပ်ပြုတ်သွားနိုင်တယ် ဟုတ်တယ်ဘာမှဖြစ်သွားနိုင်တယ် အဲ့ဒီလနဲ့စစ်မပြည့်ခင်ကြားထဲမှာငွေချေးသူကအကြောင်းတစ်ခုခုကြောင့်ဆက်မဆက်နိုင်တော့ဘူးဆိုရင်ငွေရှင်မက်ကလုံးဝကိုအရှုံးပေါ်သွားပါပြီ ဒါပြင်လက်ရှိငွေကြေးဖောင်းပေါ်မှုကိုလည်းထည့်တွက်ရအောင်မယ်လေ မှန်ပါဗော လွန်ခဲ့တဲ့လ20ကငွေ3သိန်းရဲ့တန်ဖိုးနဲ့အခုလ20ကြာမှာရမယ်ငွေ3သိန်းရဲ့ဝယ်ယူနိုင်စွမ်းအားကလုံးဝမထူတော့ဘူးကုန်စည်နှုန်းတွေကအဆက်မတန်တက်နေတာ ဟုတ်ကဲ့တကယ့်ကိုလက်တွေ့ကြတဲ့အချက်ပါ အဲ့တော့အထူးအဖြစ်ပြန်ရလာတဲ့ငွေတွေကတကယ်နဲ့ကျတော့ဘာမှသုံးမရတော့တဲ့အနေအထားမျိုးဖြစ်နေနိုင်တာပေါ့နော် သိကြပါတယ်စီးပွားရေးအရာလည်းမကြိုက်သလိုပိုဆိုးတာကစိတ်ပညာပိုင်းဆိုင်ရာအပြောင်းလဲပါ စိတ်ပညာပိုင်းဆိုင်ရာဆိုတာက အချိန်နဲ့ကြာလာလို့ငွေချေးသူဘက်ကပေးလိုက်ရတဲ့အတိုးတွေအားလုံးပေါင်းလိုက်တဲ့အခါမူလချေးထားတဲ့အရင်ငွေထက်ကျော်လွန်သွားတဲ့အခါမျိုးတွေရှိလာတယ် ဟုတ်တယ်နှစ်ချီသွားရင်အတိုးကအရင်ကိုကြော်သွားတတ်တယ် အဲ့ဒီလိုအခြေအနေမျိုးရပြီဆိုရင်ငွေချီးသူတွေရဲ့စိတ်ထဲမှာမတက်တည်တဲ့စိတ်ဆိုတာအလိုလိုဝင်လာတတ်ပါတယ်ငါအတိုးပေးနေရတာအရင်တောင်ကြီးနေပြီးဒီလောက်ပေးနေရတာမတန်တော့ဘူးဆိုတဲ့စိတ်မျိုးပေါ့ တကယ်တမ်းကျတော့သူတို့ကအရင်ကိုတပြားမှပြန်မဆက်ရသေးတာကိုမေးသွားတာပေါ့ မှန်ပါလေသူတို့ကအရင်မဆက်နိုင်သေးလို့အတိုးဆက်ပေးနေရတာဆိုတဲ့စာချုပ်ပါအချက်ကိုဥပိ္ပခာပြုလိုက်ပြီးငွေရှင်ကိုပဲတွေးဆုပ်ကောင်းလို့မြင်လာတတ်ကြတယ် ကိုကကုညီထားပေးမဲ့ကိုကိုလူဆိုးကြီးလို့မြင်သွားတာပေါ့ ဟုတ်တယ်ဒီလူကငါစီကနေအချောင်ထိုင်စားနေတာဆိုတဲ့အမြင်မျိုးပြောင်းပါတယ်အဲ့ဒီအချိန်ကစပြီးအတိုးပေးရမယ့်ရဲရောက်ရင်ရှောင်တာပုံးတာအကြောင်းပြချက်အမျိုးမျိုးပေးတာတွေစတင်လာပါတော့တယ် ဆိုတော့2လ3လလောက်အတိုးမှန်ယုံနေလို့ဒီအပေးယူဟာဘေးခင်းတယ်လို့လုံးဝယူဆလို့မရပါဘူး လုံးဝမရပါဘူးခင်ဗျာ ဒါဆိုရင်ဒီပြဿနာကိုဖြေရှင်းဖို့နောက်ထပ်နည်းလမ်းတစ်ခုရှိသေးတယ်ဥပမာအချိန်ကရန်သူဆိုရင်လာပေါင်း20စောင့်ရတာအန်တရီများတယ်ဆိုရင်လေငွေရှင်တွေကအပေါင်ဖြစ်စီတောင်းကြတယ်လေ အပေါင်ပစ္စည်းပေါ့ မင်းစီကကားဒါမှမဟုတ်ခြံကိုအပေါင်ထားခဲ့ပေါ့ပြီးတော့စာချုပ်တီတေချာချုပ်တယ်အထူးသဖြင့်ရောင်းပုံစာချုပ်မျိုးတေချာလောက်ထားရင်တော့ငွေရှင်အတွက်စိတ်ချရပြီမဟုတ်လား အဲ့ဒီလိုထင်စရာတော့ရှိတာပေါ့ ခိုင်မာတဲ့အပေါင်ပစ္စည်းကကိုယ်လက်ထဲမှာရှိနေတာပဲလေပိတ်ဆံမပေးရင်ပစ္စည်းသိမ်းလိုက်ရုံပေါ့ဒါ
ဒါကတော့တကယ်ကိုအကောက်ကွယ်ပေးနိုင်တဲ့အရာပဲလို့ထင်စရာရှိတယ် အဲ့ဒီရောင်းပေါင်စားချုပ်ဆိုတာကလည်းဥပဒေမှာအလွန်ရှုပ်ထွေးတဲ့ယန္တရားတစ်ခုပါတာမလူတွေထင်တယ်လို့ရိုးရှင်းမနေပါဘူးအရင်အမြစ်စာသားတွေထဲမှာဒါကိုဟန်ဆောက်ချုပ်များလို့သုံးနှုန်းထားပါတယ် ခဏလေးရှင်တက်တေရီရှင်းမောက်မှာနှစ်ဦးနှစ်ဖက်သဘောတူလက်မှတ်ထိုးထားတဲ့စာချုပ်ကဘလို့လို့ပြီးဟန်ဆောင်စာချုပ်ဖြစ်သွားရတာလဲဥပဒေရှင်းမောက်မှာလက်မှတ်ထိုးထားရင်တရားရုံးကအဲ့ဒီစာချုပ်ကိုအတည်ပြုပေးရမှာမဟုတ်ဘူးလား ယုတ်တိရှိတဲ့မေခွန်ပါဒါပေမဲ့တရားရုံးတွေကစာရွက်ပေါ်ကလက်မှတ်ကိုပဲကြည့်တာမဟုတ်ပဲအဲ့ဒီစာချုပ်ရဲ့နောက်ွယ်ကအမှန်တကယ်ရည်ရွယ်ချက်ကိုပါကြည့်ပါတယ် အမှန်တကယ်ရည်ရွယ်ချက်ဆိုတာက စဉ်းစားကြည့်ပါကားတစ်စီးကိုရောင်းပေါင်ချုပ်တယ်ဆိုပါစို့တကယ်တော့ရောင်းဝယ်လုပ်ချင်လို့ချုပ်တာလားမဟုတ်ပါဘူးငွေချေးတာကိုအာမခံဖို့အတွက်ပစ္စည်းကိုထိန်းသိမ်းခြင်းတဲ့ရည်ရွယ်ချက်နဲ့အယောင်းဝယ်ပုံစံဟန်ဆောင်ပြီးချုပ်ဆိုထားတာဖြစ်ပါတယ် အော်ဒါဆိုအယောင်ဝယ်လို့တာမဟုတ်ပဲငွေချေးတဲ့ကိစ္စအတွက်အသင်ပြောင်းထားတာကိုတရားရုံးကတီးသွားတယ်ပေါ့ ဟုတ်ပါတယ်တရားရုံးမှာအငင်းပွားမှုထလာတဲ့အခါငွေချေးသူဘက်ကဒီစာချုပ်ကတကယ်အယောင်းဝယ်မဟုတ်ကဘူးငွေချေးတာကိုအာမခံဖို့လုပ်ထားတာပါလို့တက်ပြပြနိုင်ရင်အဲ့ဒီစာချုပ်ဟာပြက်ပြဲသွားနိုင်ပါတယ် ဟေးတကယ်ကြီးလားစာချုပ်ကပြက်ပြဲသွားတာလား ဟုတ်တယ်နောက်ပြီးမြေယာလိုမျိုးအင်ချမြေဒီဆိုရင်တရားဝင်မှတ်ပုံတင်ရမယ့်စီမီတွေအများကြီးရှိပါတယ်တရားဝင်မှတ်ပုံမတင်ထားတဲ့အရက်ကတိစာချုပ်တွေနဲ့ရောင်းပေါင်လုပ်ထားရင်ဥပဒေအရအတိမပြုနိုင်ပါဘူး အာဒါဆိုငွေချင်းကဘယ်လိုလုပ်မလဲ အဆုံးမှာတော့ငွေရှင်းကငွေလဲဆုံးပစ္စည်းလဲတင်းခွင့်မရတဲ့အခြေအနေစီရောက်သွားတတ်ပါတယ် အဲ့ဒီတော့အပေါင်ပစ္စည်းချိတိုင်းလဲစစ်ချက်ရတာမဟုတ်ဘူးနော် လုံးဝပါပဲ ဒါပေမဲ့စာပိုင်းရည်ထဲမှာပြောထားတဲ့လက်ကွက်တွေကဒီထက်တောင်ပိုဆိုးထည့်တယ်လို့တွေ့ရတယ်နှစ်ပင်လိန်သုံးပင်လိန်ဆိုတဲ့လက်ကွက်ကိုဖတ်လိုက်ရတယ် အဲ့ဒါကတော့တကယ်ကိုပြဿနာကြီးပဲ အဲ့ဒါကဘလို့အလုံးလောက်တာလဲရှင်ပစ္စည်းတစ်ခုကိုဘလို့လုံးလူ3ယောက်လောက်ကိုတပြိုင်တည်းထိတွားပေါင်လို့ရမှာလဲငွေရှင်တွေကအဲ့လောက်တောင်ပါသလား ငွေရှင်းတွေအပါတာမို့ပါဘူးလိတ်တဲ့သူတွေရန်တရားကအလွန်ဖရီးရများတာပါဥပမာနှစ်ပင်လိန်သုံးပင်လိန်လို့တဲ့လုပ်ငန်းစဉ်ကိုရှင်းပြပါမယ် ဟုတ်ကဲ့ရှင်းပြပါဦး လေလေတို့ကမြေကွက်တစ်ကွက်ပိုင်းတယ်ဆိုပါစို့ပထမငွေရှင်စီကိုတွားပြီးမြေကရမူရင်းကိုပြကငွေချေပါတယ်စာချုပ်ချုပ်တယ် ပထမတစ်ယောက်ကတော့မူရင်းကိုမြင်လဲရတာပေါ့ ဟုတ်တယ်ပြီးတော့အဲ့ဒီဂရမ်မီတူတောင်းဖို့တခြားဆက်ဆက်စာရွက်စာတမ်းဥပမာအခွန်ဆောင်ထားတဲ့ပြေးစားတွေကိုသုံးပြီးဒုတိယငွေရှင်စီတွားပြန်တယ် ဒုတိယလူကိုကြတော့ဘလို့ပြောလဲ ဂရမ်မူရင်းကတော့ရုံးမနမေပြောင်းဖို့တင်ထားလို့ပါဆိုတဲ့အကြောင်းပြချက်မျိုးပြီးပြီးရုံအောင်ပြောကငွေထက်ချေပါတယ်တချို့ကြတော့လေဂရမ်အတူတွေစာရွက်စာတမ်းအတူတွေဖန်တီးပြီးတတိယလူစီထပ်တော့ပါတယ် ဝါတကယ်ကိုအစစ်စင်တစ်ချက်အလိမ်တာပဲ ဝီရှင်တွေကလည်းအချင်းချင်းမတိကြတော့ကိုယ်စီမှာအပေါင်ပစ္စည်းစာရွက်စာတမ်းလေးရှိနေပြီဆိုပြီးယုံကြည်သွားကြတာပါ ပြဿနာဖြစ်မှာအားလုံးစုဆုံမိကြတာပေါ့နော် မှန်ပါတယ်ပြဿနာဖြစ်လာလို့အားလုံးယုံရောက်တဲ့ခါကျမှပစ္စည်းကတစ်ခုတည်းအပေါင်ခံချတဲ့ငွေရှင်က3ယောက်ဖြစ်နေတာကိုအန်တော့ပဲတွေ့ကြရတာပါ ဒါကတော့တကယ်ကိုကြိုတင်ကြံစီထားတဲ့ရာဇဝတ်မှုပဲနော် ဟုတ်ပါတယ် ပြီးတော့နောက်ထပ်အချက်တစ်ခုကရောင်းဝယ်ပေါင်နံကွယ်မရှိတဲ့မြေအမျိုးအစားတွေဥပမာပါမစ်မြေလိုဟာမျိုးတွေလေကိုယ်ပိုင်မဟုတ်တဲ့လိုင်ရှင်တွေကိုအပေါင်အဖြစ်လာထားသွားတာမျိုးတွေလည်းရှိတယ်ဆိုပြီးအရင်အမြစ်တိမှာတတိပေးထားတယ် အဲ့ဒါလည်းဖြစ်များတယ် ပါမစ်မြေဆိုတာကဘာလို့အပေါင်ခံလို့မရတာလဲမြေကွက်တစ်ခုဖြစ်နေရပဲလေ အဲ့ဒါကဥပဒေပိုင်းဆိုင်ရာပိုင်းဆိုင်မှုခွင့်ကြီးကိုနားမလည်လို့ဖြစ်ရတဲ့ပြဿနာပါဘာမဲ့မြေဆိုတာနိုင်ရန်တော့ဆိုရကလူတယောက်တယောက်ကိုနေထိုင်ခွင့်ဒါမှမဟုတ်စိုက်ပျိုးခွင့်အတွက်ယာယီခွင့်ပြုထားတဲ့မြေဖြစ်ပါတယ် အော်သူတို့အပိုင်ပေးထားတာမဟုတ်ဘူးပေါ့ မဟုတ်ဘူးခင်ဗျာဆိုလိုတာကမြေရဲ့မူလပိုင်ရှင်ကနိုင်ငံတော်ထင်နေစေပါပုဂ္ဂလိကတူဦးတယောက်ကနိုင်ငံတော်ပိုင်မြေကိုတခြားတယောက်စီရောင်းချခြင်းပေါင်းနှံခြင်းလုပ်ပိုင်ခွင့်လုံးဝမရှိပါဘူး ဒါဆိုအဲ့ဒီစာရွက်ကိုယူထားလဲအလကားပဲပေါ့ အဲ့ဒီတော့ငွေရှင်ကပါမစ်မြေစာရွက်ကိုအပေါင်အဖြစ်ယူထားလိုက်တဲ့ဆိုတာဟာတကယ်တမ်းဥပဒေရှိမောက်မှာဘာတန်မိုးမှမရှိတဲ့စက်ကူတရက်ကိုတင်ထားလိုက်တာနဲ့အတူတူပါပဲ ဝါတော်တော်ဆိုးတာပဲ လိုင်းစင်ဒီမှတ်ပုံတွေလေထို့တူပါပဲအဲ့ဒါတွေကလူတူးချင်းစီရဲ့ကိုရေးကိုတာအထောက်ထားတွေဖြစ်လို့ပစ္စည်းတစ်ခုလိုမျိုးလွဲပြောင်းတင်စီထားခွင့်မရှိပါဘူး ဒါဆိုရင်တော့ငွေချေးတယ်ဆိုတာမြေမြုပ်မိုင်းကွင်းတဲ့ကိုမျက်စိမိတ်ပဲလိုင်းရှာဝင်သွားတယ်လို့ပဲနော် အတိအကျပါပဲခင်ဗျာ ဘယ်အချင်းပောက်ကွဲမလဲဆိုတာမသိနိုင်ဘူးဒီနေ့တော့မှအာနာပါဝါဆက်ဆံရေးပြောင်းလဲသွားပုံကတကယ်ကိုဓာစာကညီနိုင်မှုတစ်ခုလို့ဖြစ်နေတယ် ဟုတ်တယ် ဒါပေမဲ့ထူးဆန်းတာကဓာစာခံဖန်တဲ့သူကဓာစာခံလက်ထဲကိုတနက်သွားထည့်ပေးလိုက်တယ်လို့မျိုးဖြစ်နေတာလေ
ပထမငွေလာချေးတုန်းကဆိုရင်ငွေချေးသူကအောက်ကျိုးပြီးကျေးဇူးပြုပါကဲပါအောင်ဆိုပြီးလာကြတာလी ဟုတ်တယ်အစားပိုင်းကတော့အဲ့ဒီပဲလာကြတာ ဒါပေမဲ့ငွေလည်းရသွားရောအချိန်ကြီးကပြောင်းပြန်ဖြစ်သွားတယ်ငွေရှင်ကပြန်ပြီးအောက်ရောက်သွားရတယ် အဲ့ဒါကစိတ်ပိုင်းဆိုင်ရာရအတော်လေးကိုနာကျင်ရတဲ့အပိုင်းပါအရင်မြစ်ဒီမှာဖော်ပြထားတဲ့အတိုင်းလက်တွေ့ကြုံရတဲ့စိတ်ဒုက္ခတွေကအလွန်ဆိုးရွားပါတယ် ဘယ်လိုမျိုးလေးကျုံရလဲဆိုတော့ ငွေဒိုးရက်ရောက်ပြီဆိုတာနဲ့ဖုံးဆက်လို့မရတော့ဘူးဖုံးမကင်ဘူးဆက်တွယ်မှုဧရိယာပြင်ပရောက်နေတယ်နောက်ဆုံးလူမှုကွန်ရက်ဒီမှာပါငွေရှင်ကိုဖုံးပလောက်လုပ်ပစ်တယ်အဆက်တွေဖြတ်သွားတယ် ဟဲတကယ်ကြီးလား ဟုတ်တယ်အဲ့ဒီအချိန်မှာငွေရှင်ဟာကိုယ်ငွေလေးပြန်ရဖို့အတွက်ကိုကပဲတရားခံလို့အပြစ်လုပ်ထားသူလို့လိုက်ပြီးတောင်းပန်နေရတယ်ညီလေးရဲ့အတိုးလေးပေးပါအောင်ဖုံးလေးတော့ကင်ပါအောင်ဆိုပြီးတောင်းပန်နေရတဲ့စိတ်ဒုက္ခဟာတက်ကဲ့ကိုကြီးမာပါတယ် ဒါကြောင့်မို့လို့ဘသူကမှငွေမချေးပါနဲ့ဆိုတဲ့တတိပေးချက်ကဒီလောက်ထိပြင်းထန်နေရတာကိုအစားခန်းနေပြန်ကြည့်နေလေတာမန်တလားထဲမှာဆိုတဲ့မျိုးလင်းချက်လေးနဲ့စတင်လိုက်တဲ့ကုညီမှုကနေလာပေါင်း20ကျော်ကြာတဲ့အထိစောင့်ရမယ့်အချိန်ထောင်ချောက်ထဲကိုကျသွားတယ် ဟုတ်ပါတယ် အဲ့ဒီအချိန်ကြီးကြားထဲမှာငွေချေးသူရဲ့မတတိတဲ့စိတ်တွေနဲ့ရင်ဆိုင်ရတယ်ကိုကာကွယ်ဖို့ရောင်းမုံစားချုပ်တီချုပ်ပြန်တော့လေဥပဒေအရအကာအကွယ်မပေးတဲ့ဟန်ဆောင်စားချုပ်တီထိနေတယ် အကုန်လုံးကကိုယ့်တဲ့အန္တရာယ်ချီပဲ ဟုတ်တယ်နောက်ဆုံးနပင်းလင်းသုံးမီလီလက်ကွက်တွေပေါင်နှံကွက်မရှိတဲ့မြေတွေနဲ့အလိန်ခံရပြီးဖုန်းဝပိတ်ခံရအဆက်တွေဖြတ်ခံရတဲ့အနေထားနဲ့စိတ်ဆင်းမှုပေါင်းတောင်းချောင်းထောင်ကြောင်းမှာဂွေရှင်ကပဲအရှုံးနေနဲ့ကြံရိတ်ခဲ့ရတာပါပဲ အားလုံးကိုခြုံငုံသုံးသပ်ကြည့်လိုက်မယ်ဆိုရင်တော့တရားဝင်ဥပဒေပေါင်းအတွင်းကလှုပ်ဆောင်တဲ့စနစ်ကြတဲ့ငွေကြေးဖွဲ့စည်းမဟုတ်ခဲ့ဘူးဆိုရင်တတိပုဂ္ဂလငွေကြီးငါးဟင်းဆိုတာဟာနှုတ်နှစ်ဖက်စလုံးအတွက်အချိုးမများတဲ့အပြင်လူမှုရေးရာရန်တူတွေပါတိုးလာစေနိုင်တဲ့လုပ်ရက်တစ်ခုလို့ဆိုရမှာပါ မှန်တာပေါ့ စီးပွားရေးကြည့်ရင်လည်းအရင်အနည်းဆုံးရှုံးမှုတေချာတလောက်ရှိနေပြီးဥပဒေရကြည့်ရင်လည်းအကာအကွယ်မဲ့နေတဲ့လုပ်ရက်တစ်ခုဖြစ်ပါတယ် တကယ့်ကိုမသားစရာပါပဲဒါဆိုရင်ကျမတို့ဒီနေ့ဆွေးနွေးမှုကနေနောက်ဆုံးအနေနဲ့စဉ်းစားဖို့မေးခွန်းတစ်ခုခြံထားခဲ့ကြပါရယ် ဟုတ်ကဲ့ဗာများလဲခင်ဗျာ ကိုချင်းစာတရားနဲ့ကိုညီကျင်တဲ့စိတ်သက်သက်ဒါမှမဟုတ်အကျိုးအမြတ်လေးရမလားဆိုတဲ့မျှော်လင့်ချက်လေးနဲ့လက်လွတ်စပယ်ငွေချေးခြင်းစနစ်ဟာခုနကဆွေးနွေးခဲ့သလိုပဲရန်တူတွေသာတိုးလာစေပြီးငွေချေးဆုံးရှုံမှုတေချာတလောက်ရှိနေတယ်ဆိုရင်လေတကယ်တမ်းအရေးပေါ်ငွေချေးအကူအညီလိုအပ်နေသူတွေအတွက်ဘာတွေလုပ်ပေးနိုင်မလဲ အဲ့အားစဉ်းစားကြရပဲ ဟုတ်တယ်လေဒီလိုအစိတ်သင့်စေတဲ့ငွေရှင်နဲ့ငွေချေးသူတန်တရာကြီးတဲ့ကိုမရောက်သွားစေပဲဘလို့မျိုးပုံမကောင်းမွန်ပြီးလုံခြုံစိတ်ချရတဲ့ဥပဒေနဲ့အညီဖြစ်တဲ့ငွေကြေးကူညီမှုစနစ်မျိုးကိုကျမတို့လူအဖွဲ့အစည်းအနေနဲ့ဖန်တီးတိဆောက်တင်တယ်လဲဆိုလာပါပဲ တကယ်ကိုအရေးကြီးတဲ့မေကိုမှာ break မပါတဲ့ကောက်ကိုစက်မောင်းနေမယ်အစားအားလုံးအတွက်လုံခြုံတဲ့တည်ယူပို့ဆောင်ရေးစနစ်တစ်ခုကိုဘယ်လိုတိဆောက်ကြမလဲဆိုတာကိုတွေးကြည့်ကြရင်ဒီနေ့ရဲ့အသေးစိတ်လေ့လာသုံးသပ်မှုအစီအစဉ်ကိုဒီမှာပဲအဆုံးသတ်လိုက်တာတယ်ဒီနေ့နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပြန်ဆောင်ကြပါမယ်